bi solution tu pai na ba shi no te cha sin na chi ya ru blau chi chi pisyo sa ri blau chana chana ba ri be pai pai lu tyaw haမျက်စိနှလုံးလေးမိတ်ပြီးတည်သွားတာနဲ့တပြိုင်နက်အဲ့ဒီအခွင့်အရေးတစ်ခုမှမကြံတော့သူပိုင်တာတစ်ခုမှမရှိတော့သေဆုံးသွားလိုက်တာနဲ့တပြိုင်နက်အကုန်လက်လွတ်ဆုံးရှုံးသွားနောက်ဆုံးမှာကိုယ်တိုင်ဆောက်ပြီးနေတဲ့အိမ်မောတောင်မှကြာမထားဘူးတခြားပို့ပြခါတေချာပိုင်ဆိုင်မှုတွေလည်းအကုန်ဆုံးသတ်သွားပြီကိုယ်အိမ်မောတောင်ကိုနေလို့မရတော့ဘူးကိုမိသားစုကလည်းကိုယ်ကိုခွဲသွားတယ်အဲ့တော့မျက်စိလေးနှလုံးမမိတ်ခင်လေးတော့ဟာပါရီပိုင်းနေညာရီပိုင်းနေစသဖြင့်ပိုင်ဆိုင်မှုတွေနဲ့ဂုံယူဝင်ကြွားပြီးနေနိုင်တော်လဲပဲသိချင်းတရားနဲ့ရင်ဆိုင်လာလို့ဘဝကိုဆုံးလိုက်ပြီးဆိုတဲ့အချိန်ကစပြီးပိုင်ဆိုင်မှုတွေအားလုံးဆုံးရှုံးသွားပြီတဲ့